American dollar, euro, Singapore dollar, Tomyo Tonsuaname, Yama Shesang Banye, Visa de Zeba, Debe Gago, Lame Noemba Nasashianima, Satin, Tomyu Nami Pibi, Dollar Niagani, Naranti, Tonsuaname Lu Subare. Nangangago Toyo Deca, Muejigo, Luelindigo, Tonsuanime Pibi, Yamananga and Dwema, Tonsuabu Mahojang. Now by Ma Tonsuaname, Nangangang Wejigo, ตรงမျိုးကနေဆက်လက်တိုးချဲ့သွားမယ်လို့ဆိုပါတယ်။ညကျွန်တော်တို့ထုတ်လုပ်တဲ့ကတ်ကအဓိကရွေးချက်ကပြည်တွင်းသုံးဆွဲဖို့မဟုတ်ပါဘူး။ကျွန်တော်တို့ဒီမှာရှိတဲ့တိုင်းနာစီးပွားရေးလုပ်ငန်းရှင်တွေကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တိုင်းနာတွေတွေ့ဒီဒီမြန်မာလူမျိုးတွေပြပောက်ထွက်ပါတဲ့အခါမှာနော်။ခုနပြောရဲစီးပွားရေးလုပ်ငန်းကြောင့်ပဲဖြစ်ဖြစ်ပညာသင်ကြားဖို့ပဲဖြစ်
ရှန်ကုန်မြို့စစ်ကနေချာစားတောက်ဆိုင်မှာကျင်းပါတယ်ဒီမိတ်ဆက်ပွဲမှာဗီဇာအင်တာနေရှင်နယ်ကမြန်မာနိုင်ငံကနေကျောင်းသွားတက်မဲ့သူတွေသုံးမှတေချာပြီးနောက်ပိုင်းမြန်မာပြည်ကစီးပွားရေးလုပ်ငန်းတွေကိုနားလည်လာတာနဲ့အမျှနှီးပညာဆိုင်ရာတိုးတက်လာတဲ့အခါအသုံးပြုသူတွင်ကျဲလာမယ်လို့ဆိုပါတယ် There are many different ways to influence the market. I think it's first of all, educating many of the people, transferring knowledge that the bank has of the card product to the people, and being able to communicate the benefits of offering and of using this card abroad. And also, it's it's smart marketing. It's an understanding of your consumer.